ရန်ကုန်တိုင်းဒေသကြီးအတွင်းအခုနောက်ပိုင်းကာလမှာကျူးကျော်နေထိုင်သူတွေအများအပြားရှိလာတာကြောင့်ကျူးကျော်နေထိုင်သူတွေကိုစီစစ်လေးလာမှုတွေပြုလုပ်ပြီးဥပဒေအရအရေးယူမှုတွေကိုအစိုးရအဖွဲ့ကလှုံ့ဆော်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးနေဆယ်ရေးရဝင်ကြီးဗိုလ်မှူးကြီးတင်ဝင်းကပြောပါတယ်။ကျူးကျော်သူတွေမှာစီးပွားရေးဆက်ဆံတွက်ချေကိုက်လှုံ့ဆော်သူတွေလည်းရှိလာခဲ့တာကြောင့်လက်ရှိကျူးကျော်နေထိုင်သူတွေကိုစီစစ်လေးလာမှုပြုလုပ်ဖို့စီစဉ်နေပြီးဥပဒေအရအရေးယူမှုတွေကိုဆက်လက်လှုံ့ဆော်သွားမယ်လို့သိရပါတယ်။ဗိုလ်မှူးကြီးတင်ဝင်းကဘယ်နေရာမှာမဆိုကျူးကျော်ဆောက်လို့ရတယ်ဆိုတဲ့အခြေအနေတွေဖြစ်လာတာဟာတိုင်းဒေသကြီးရဲ့ပုံရိပ်တွေကိုလည်းကြဆင်းလာစေတယ်လို့ပြောပါရယ်လက်ရှိမှာလှိုင်သာယာ15ရပ်ကွက်မှာရှိတဲ့ရွှေလင်းပန်းချောင်းကံပေအိုးအိမ်ပိုင်မြေကွက်လက်ပေါ်မှာကျူးကျော်တဲတွေဆက်လက်ဆောက်လုပ်နေမှုအပေါ်ဥပဒေအရအရေးယူသွားမယ်လို့နေထိုင်သူတွေကိုအသိပေးမှုတွေပြုလုပ်ခဲ့ပြီးဖြစ်ကြောင်းဗိုလ်မှူးကြီးတင်ဝင်းကဆက်လက်ပြောပါရယ်ကျူးကျော်မှုအချို့မှာမြင့်တက်နေတဲ့အိမ်ငှားစရိတ်ညစ်စင်းနှုံးတွေကြောင့်ကျူးကျော်မှုတွေကိုပြုလုပ်ခဲ့ပေမဲ့အချို့ကစီးပွားရေးအရကျူးကျော်နေထိုင်မှုအဖြစ်စီမံကိန်းရှိတဲ့မြေနေရာတွေနဲ့မြေစင်းရှိတဲ့မြေနေရာတွေကိုအဓိကကျူးကျော်မှုတွေပြုလုပ်လာပါတယ်။အချို့မှာပြန်လည်ငှားရမ်းရောင်းချမှုတွေအထိပြုလုပ်လာမှုတွေလည်းရှိရလို့သိရပါတယ်။ရှမ်းကုန်းမြို့အတွင်းကျူးကျော်နေထိုင်မှုအများဆုံးမြို့နယ်တွေကတော့လှိုင်သာယာ၊ရွှေပြည်သာ၊တောင်တကုန်း၊မြောက်တကုန်း၊တကေတနဲ့မင်္ဂလာတောင်ညွတ်မြို့နယ်တွေမှာအများဆုံးရှိနေပြီးအင်ဂျီသသိန်းခန့်ရှိနေရလို့သိရပါတယ်။